alo mi la ba palale entertainment ma pyan le chu so lai ba de chuno lo lale entertainment ga ni season ala atet de ko sin set ma pyet tin set pe ni ma pyet lo subscribe like share le ya a bi ja bu nit ta ya khan chin ma de alo mu jesu tin ma de lo pe de twet jesu tin ma de okay khu chain ma lo chuno lo sin set phet ja bi so lo shi no chuno lo ye a season le ko sa lai ja ya aw ya ဒီတစ်ခေါက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်ကတူရင်ဆိုင်ထူးတဲ့ဖိုက်တာလေးနဲ့မတူဘူးလို့ထရိတာကို3ပေးလိုက်တဲ့အောင်လအန်ဆန်အကြောင်းဖြစ်ပါတယ်။ကျွန်တော်ကတူရင်ဆိုင်ထူးတဲ့ဖိုက်တာလေးနဲ့မတူဘူးလို့ထရိတာကို3ပေးလိုက်တဲ့အောင်လအန်ဆန်ဖြစ်ပါတယ်။ One Metal Win နဲ့ Light Heavyweight ကမ္ဘာချန်ပီယံအောင်လအန်ဆန်ကလာမယ့်အောက်တိုဘာ30ရက်နေ့မှာ Middleweight Champion ခပ်ပကာကွယ်ပွဲအဖြစ်နယ်သာလန်နိုင်ငံသားထရိတာနဲ့ထိုးသက်သွားမှာဖြစ်ကြောင်း One Championship ဥက္ကဋ္ဌ Chetri ကအတည်ပြုပြောကြားလိုက်ပါတယ်။စင်ကာပူနိုင်ငံမှာကျင်းပသွားမယ့် One Inside the Matrix လို့အမည်ပေးထားတဲ့ဒီပွဲစဉ်မှာအောင်လအန်ဆန်ရဲ့ Middleweight ခပ်ပကာကွယ်ပွဲအပါအဝင်ကမ္ဘာချန်ပီယံစင်ကာပူ၄ပွဲပါဝင်မှာဖြစ်ပါတယ်။အောင်လအန်ဆန်ရဲ့ Middleweight ခပ်ပကာကွယ်ပွဲကိုမူလကရုရှားနိုင်ငံသား Vitaly Petish နဲ့မလေးရှားနိုင်ငံကွာလာလံပူမြို့မှာ April အတွင်းကျင်းပရန်စီစဉ်ထားတော့လဲ COVID ကြောင့်ပြက်ပြဲခဲ့ရပါတယ်။ဒီရက်တာနဲ့ထိုးသက်ရမယ့်ပွဲပေါ်အောင်လအန်ဆန်ကသူက Brazil Jiu Jitsu မှာထူးချွန်တယ်လို့တည်ထားတယ်။ဒါကြောင့်ကျွန်တော်တည်တည်ချာချာပြင်ဆင်မှုတွေပြုလုပ်နေပါတယ်။ One Championship မှာသူ့ကိုဒုက္ခပေးနိုင်တဲ့ fighter တွေရှိမယ်လို့ကျွန်တော်ထင်ခဲ့တယ်။ဒါမှမဟုတ်သူတို့ကိုအနိုင်ရအောင်ထိုးတက်နိုင်ခဲ့တယ်။ Trader က Gilberto နဲ့ထိုးတက်ဘူးတဲ့။ခက်ခဲမယ်လို့ထင်ခဲ့ပေမဲ့သူကအေးဆေးနိုင်ယူခဲ့တယ်။ Jiu-Jitsu fighter တယောက်ဖြစ်တဲ့ Leandro လို့လည်းအနိုင်ရမဲ့နီလန်ရှာပစ်ခဲ့တယ်။အဲ့ဒါတွေကိုကျွန်တော်လေးစားပါတယ်။သူကရှုံးပွဲမရှိသေးဘူး။ယုံကြည်မှုရှိရဲ့။ဒါမှမဟုတ်ကျွန်တော်ကတူရင်ဆိုင်မှုတဲ့ fighter တွေနဲ့မတူဘူးလို့ပြောကြားခဲ့ပါတယ်။အောင်လအန်ဆန်က2019ဇွန်လ30ရက်နေ့မှာရုရှားနိုင်ငံသား Vitaly Petish ကိုနိုင်ရပြီး One Middleweight ကမ္ဘာချန်ပီယံခပ်ပတ်ကိုရရှိခဲ့တာဖြစ်ပါတယ်။သူဟာ Middleweight ကမ္ဘာကာကွယ်ပွဲကို2019 March လကနောက်ဆုံးအကြိမ်ထိုးသက်ခဲ့တာပါ။ COVID ကြောင့်အောင်လအန်ဆန်အနေဖြင့်တစ်နှစ်ခွဲကြာပြီးမှ6ထောင်ဝိုင်းမှာပြန်လည်ထိုးသက်ရမှာဖြစ်ပါတယ်။အောင်လအန်ဆန်က Middleweight ခပ်ပတ်ကာကွယ်ပွဲအဖြစ်ဂျပန်နိုင်ငံသား Hasegawa နဲ့နှစ်ပွဲ၊ Lebanon နိုင်ငံသားကရကီနဲ့တပွဲစုစုပေါင်း၃ပွဲထိုးသက်ခဲ့ရာ၃ပွဲစလုံးအနိုင်ရပြီးချန်ပီယံဆုကာကွယ်ထားနိုင်ခဲ့ပါတယ်။အောင်လအန်ဆန်ရဲ့ထိုးခွက်ဟာရုပ်လိုကို view မှာလည်းရှုစားနိုင်ကြပါတယ်။အောင်လအန်ဆန်နဲ့ထိုးသက်မဲ့ Netherlands Fighter Dutch Knight တို့အမည်ပြောင်းပေးထားပါတယ်။ Greater Ha Professional MMA ကစားသမားတစ်ယောက်ဖြစ်ဆက်လက်ပွဲထိုးသက်ခဲ့ပြီးရှုံးပွဲမရှိသေးဘဲရန်လုံးပြည့်အနိုင်ရရှိထားပါတယ်။အသက်29နှစ်အရွယ် Greater Ha Ferreira မှာအနိုင်တကူအနိုင်ရခဲ့ပြီးနောက်အောင်လအန်ဆန်ကိုစိန်ခေါ်ခဲ့တာပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။